ဓမ္မမိတ်ဆွေများအားလုံးကိုမင်္ဂလာပါလို့ယေရှုခရစ်တော်ရဲ့နာမတော်မြတ်၌နှုတ်ခွန်းဆက်တာပါတယ်။ဒီကနေ့တော့တင့်ကိုချစ်တော်ဘုရားသခင်ရှိတယ်ဆိုတော့ခေါင်းစဉ်နဲ့ဝင်ငှတော်မှာဖြစ်ပါတယ်။ရှင်ယောဟန်အခန်း3စာပိုက်16မှာဘုရားသခင်တားတော်ကိုယုံကြည်တော်သူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရအသက်ကိုရစေခြင်းကဘုရားသခင်သည်မိမိ၌တပါတီတော်တားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီတားတော်ကိုချစ်တော်မူ၏လို့တွေ့ရပါတယ်လောကီသားတို့ကိုချစ်တယ်ဆိုတော့အတိဘေကတော့လူမျိုးဘာသာနေရာဒေသเนาะကြားမှာအစင်တန်ခွဲခြားမှုမရှိဘူးတဲ့ဖယားသခင်ကလူသားအလုံးကိုချစ်တယ်ဆိုလိုတာကတော့တင့်ကိုချစ်တဲ့ဖယားသခင်ရှိတယ်လို့ပြောချင်တာဖြစ်ပါတယ်ဖယားသခင်ကချစ်တတ်တယ်ချစ်နိုင်တယ်ဆိုတော့ဖယားသခင်ဟာအသက်ရှင်တဲ့ထာဝရဘုရားဖြစ်တယ်လို့ပြောချင်တာဖြစ်တယ်လို့တင်နဲ့ဆက်ဆံစကားပြောနိုင်အောင်တင့်အနာမှာရှိနေတယ်လို့ပြောချင်တာဖြစ်ပါတယ်လူတစ်ချို့ကိုကျွန်တော်မေးကြည့်တယ်ဘုရားသခင်မှာဥကောင်းရှိသလားလို့မေးတော့ရှိတယ်လို့ဖြေကြတယ်ဘုရားသခင်မှာဥကောင်းရှိတယ်ဆိုရင်ဘုရားသခင်မှာအုံနောက်ရှိသလားလို့မေးတဲ့အခါမှာကျတော့မရှိဘူးလို့ဖြေကြပြန်ပါတယ်ဒီလိုပဲဘုရားသခင်မှာမျက်စိရှိသလားနားရှိသလားလက်ရှိသလားခြေလောက်ရှိသလားလို့မေးရင်လည်းရှိတယ်လို့ဖြေကြပါတယ်ဒါပေမဲ့ဘုရားသခင်ကမြင်နိုင်လားကြားနိုင်လားကဲနိုင်သလားသွားနိုင်သလားလို့မေးရင်တော့မမြင်နိုင်ဘူးမကြားနိုင်ဘူးမကဲနိုင်ဘူးမသွားနိုင်ဘူးလို့ဖြေကြပါတယ်ဒါဖြင့်ဘုရားသခင်ကအခုတက်ရှိထင်ရှားရှိနေသလားလို့မေးတဲ့ခါမှာကျတော့မရှိတော့ဘူးလို့ဖြေလို့ရှိချောင်းတွေ့ရပါတယ်ပိုဆိုးတာကတော့ဘုရားသခင်မှာစိတ်နှလုံးရှိသလားလို့မေးရင်မရှိဘူးလို့ဖြေကြပါတယ်ချစ်တော်ဓမ္မမိတ်ဆွေတေချာစဉ်းစားကြည့်ပါဘုရားသခင်သာအခုလက်ရှိတက်ရှိထင်ရှားမရှိဘူးဆိုရင်ဘုရားသခင်မှာအုံနာမရှိဘူးနော်အေးမျက်စိမမြင်ရဘူးနားမကြားရဘူးလက်ကလည်းမကယ်နိုင်ဘူးခြေထောက်ကလည်းမသွားနိုင်ဘူးဆိုရင်ဟာလားဘုရားသခင်မှာစိတ်နှလုံးသာမရှိဘူးဆိုရင်တင့်ကိုဘယ်လိုလို့နားလည်းပေးနိုင်မှာလဲဘယ်လိုလို့တနာကျင်တာနိုင်မှာလဲဘယ်လိုလို့ချစ်နိုင်မှာလဲဘယ်ဖရားဘလို့ပဲဖြစ်ဖြစ်ထာဝရဖရားကတော့တင့်အနာမှာအများရှိပြီးတော့မှကျင်နာနိုင်စွမ်းရှိတဲ့ချစ်နိုင်စွမ်းရှိတဲ့ဖရားဖြစ်ပါတယ်ထိုဖရားသခင်ဟာအိုနာတည်ခြင်းမရှိတဲ့ပြစ်စုံပန်အတိတ်အနာကအစင်မြဲမပြောင်းမလဲအသက်ရှင်တော်မူတဲ့ထာဝရဖရားဖြစ်ပါတယ်ထာဝရဖရားဟာနံဝိညာဉ်ဖရားဖြစ်ပါတယ်ရုပ်ခန္ဓာကိုမဟုတ်ပါဘူးဒါကြောင့်မမြင်ရပါဘူးဒါပေမဲ့သူ့ကိုမမြင်ရပေမဲ့သူဟာတင့်ရဲ့အနာမှာအစင်အမြဲရှိနေတဲ့ဖျားဖြစ်ပါတယ်။ဒါကြောင့်အာမငယ်လိုက်ပါနဲ့။တင့်ရဲ့ခြေနေကြောင့်တင့်ကိုဘယ်သူကမှတနာကျင်နာမဲ့သူမရှိဘူးလား။ဘယ်သူကမှနားမလဲပေးနိုင်ဘူးလား။ဘယ်သူကမှမချစ်နိုင်ဘူးလား။တင့်ကိုချစ်တဲ့ဖျားသခင်တင့်အနာမှာအမြဲရှိတယ်လို့ကျွန်တော်ထပ်ပြီးတော့မှပြောချင်ပါတယ်။ထိုဖျားသခင်ကတင့်ကိုနားလဲပေးနိုင်ပြီးတော့တင့်ကိုချစ်ပေးနိုင်တဲ့ဖျားသခင်ဖြစ်ပါတယ်။ထိုဘုရားသခင်နာမကိုယေရှုဘုရားလို့ခေါ်ပါတယ်။ထိုဘုရားသခင်ကတင့်ကိုဘလောက်ထိချစ်တယ်လဲဆိုရင်အပြစ်သားတင့်ကိုကယ်တင်ဖို့အတွက်တပါတီတော်သားတော်ယေရှုဘုရားကိုပေးတဲ့အထိချစ်တယ်လို့ပြောတာတွေ့ရပါတယ်။သားတော်ယေရှုကလည်းတင့်ကိုဘလောက်ထိချစ်တယ်လဲဆိုရင်တော့တင့်စင်မှာအပြစ်ရှိနေတဲ့အချိန်မှာတင်ကဘုရားသခင်ကိုပြစ်မှားနေတဲ့အချိန်မှာပင်လဲတင့်ရဲ့ငရဲကြမဲ့အပြစ်ဒဏ်အတွက်လက်ဝါးကတိုင်မှာအသက်အသေးခံရွေးနှုတ်တဲ့အထိချစ်တယ်လို့ပြောတာတွေ့ရပါတယ်။ဒါကိုလူညံနဲ့စဉ်းစားလို့မမြင်နိုင်တဲ့ဘုရားသခင်ရဲ့ချစ်ခြင်းမြတ်တာလို့ခေါ်တာတွေ့ရပါတယ်။ယောမခန်းကစာပတ်၈နဲ့အေဖက်ခန်း၃စာပတ်၁၉ကိုကြည့်ပါ။တင့်ကိုချစ်တဲ့ယေရှုဘုရားဟာတည်ခြင်းမှာလမ်းဆုံးတဲ့ဘုရားမဟုတ်ဘူး။တည်ခြင်းကိုအောင်ပြီးတော့မှအသက်ရှင်နေတဲ့တင်နာမှာအစဉ်အမြဲရှိပြီးတော့မှသူ့ရဲ့ချစ်ခြင်းမြတ်တာကိုတင်လက်ခံလာမယ့်အချင်းကိုစောင့်နေတဲ့ဘုရားဖြစ်ပါတယ်။ဘုရားသခင်ချစ်ခြင်းမြတ်တာကိုဘယ်လိုလက်ခံရမလဲဆိုရင်တော့ယုံကြည်ခြင်းနဲ့လက်ခံရမှာဖြစ်ပါတယ်။ဘယ်လိုယုံကြည်ရမှာလဲဆိုရင်ငါမကောင်းတဲ့သူအပြစ်သားဖြစ်တယ်ငါရဲ့အပြစ်ကြောင့်ငရဲကြမဲ့သူဖြစ်တဲ့ဆိုပြီးတော့မှကိုယ်ကိုနားလဲဝန်ခံရမယ်။ပြီးရင်ယေရှုဖခင်လေဝါကတိုင်မှာအသေးခံတာတကြိုပြီးသုံးရမြောက်သောနေ့မှာအသက်ပြန်ရှင်တာငါရဲ့အပြစ်ငဲတဲ့အတွက်ငါကိုယ်စားဖြစ်တဲ့ဆိုပြီးတော့မှယေရှုဖခင်ကိုတင့်ရဲ့အပေငဲကနဲ့ကယ်တင်တဲ့ကယ်တင်ရှင်ဖခင်ဖြစ်တယ်လို့ယုံကြည်ရမှာဖြစ်ပါတယ်။ယုံကြည်ရင်ငရဲကလွတ်ပြီးထာဝရအသက်ရပြီဆိုတဲ့တဲ့ကိုစိတ်အလုံးထဲမှာ
yashi ma phit par chit daw dhamma me sui tin wo chit daw phaya thakin shi par tu na min go yeshu phaya lo kho par yeshu phaya ye chit chin mit da go a khu be lak khan lai par so ra ka ro yeshu phaya go tin ye ke tin shin a phit yakhu be yong ji lak khan lai par pi yin yeshu phaya go tin ye sai na long the ma la yaw so san daw mu par so pi lo ma kho phait lak khan chi lai par lu nyan ne shin za lo ma mi nai ne ပျော်ရွှင်ခြင်း၊ဝမ်းမြောက်ခြင်း၊ငြိမ်သက်ခြင်း၊စိတ်ချမ်းသာခြင်းကိုခံစားရမှာဖြစ်ပါတယ်။ဘလောက်မင်္ဂလာရှိသလဲစဉ်းစားကြည့်ပါ။အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေ။အာမင်။